အားလုံးပဲမင်္ဂလာပါခင်ဗျာအိုးကတော့အခုဖြောပြမဲ့သီးလေးတွေကဘာသီးလို့ဖြစ်မလဲလို့တင်လဲခင်ဗျာဘာသီးလဲဆိုတော့နွေရာသီနဲ့လိုက်ဖက်ဆုံးဖြစ်တဲ့အုံချစ်သီးလေးတွေကိုဖြောပြပေးသွားမှာဖြစ်ပါတယ်လူတော်တော်များကတော့အုံချစ်သီးဆိုလို့ပြောလိုက်ရင်အုံချစ်ရွက်ကိုပဲတော်တော်များစားပြစ်ကြရပါတော့အုံချစ်သီးဖြောဖို့အတွက်ကိုတော်တော်များများတော့တိတ်ပြီးတော့ဖြောစားလေးမရှိဘူးဖြောတောက်လေးမရှိဘူးပေါ့နော်အဓိကအုံချစ်သီးကိုဖြောမယ်ဆိုရင်တကြားနဲ့လည်းဖြောလို့ရတယ်လို့ထက်ညက်နဲ့လည်းဖြောလို့ရတယ်ပေါ့နော်တကြားထက်အုံချစ်သီးဖြောတောက်မယ်ဆိုရင်ထက်ညက်နဲ့ကပို့ပြီးတော့ဆေးပတ်ဝင်ပြီးတော့ကျန်းမာရေးအတွက်ကိုလည်းအထောက်အကူပြုစေပါတယ်ခင်ဗျာဒီအခုလိုပူအိုက်တဲ့နွေရာသီမှာဆိုလို့ရှိရင်အုံချစ်သီးကိုတောက်သုံးပေးမယ်ဆိုရင်အထူးသင့်တော်တဲ့ဖြောရည်တစ်ခုလည်းဖြစ်ပါတယ်ခင်ဗျာအုံချစ်သီးဖြောမယ်ဆိုထက်ညက်ကိုအဓိကကြိုပြီးတော့ပေါ့နော်ဖြောထားပြီးတဲ့ချစ်သီးဖြောဖို့အတွက်ထူးထူးဆန်းဆန်းတော့ဘာမှမပါဘူးအဓိကအထူးပြုထားတဲ့ထက်ညက်ပေါ့နော်ထက်ညက်ကိုကြိုတယ်စားနေငယ်နဲ့ဒါလေးပဲပါဝင်ပါတယ်အုံချစ်သီးကိုခွဲပြီးတော့အစီတွေကိုတေချာလေးစစ်ပြီးတော့ရတာလေးကိုချိန်ညှိပြီးကိုကြိုက်တဲ့အရသာလေးရပြီဆိုရင်ရေခဲတက်တာထက်တာအိုးလိုပဲရေခဲလေးနဲ့ခောက်ပြီးတော့တောက်မယ်ဆိုရင်လည်းအဆင်ပြေပါတယ်ခင်ဗျအခုဖြောပြတဲ့အုံချစ်သီးတွေကအလွန်စိုက်ကြီးတဲ့အလုံးကြီးတွေကတော့ရန်ကုန်တချို့နေရာတွေမှာတော့တော်တော်များမတွေ့ပြီပေါ့ဒီအလုံးကြီးတွေကတော့တာဝတ္ထုမျိုးမှာတွေ့လို့ဝယ်ခဲ့ခြင်းဖြစ်ပါတယ်